အားလုံးပဲမင်္ဂလာပါဒီနေ့ဒီဗီဒီယိုလေးမှာပြောပြပေးသွားမယ်အကြောင်းအရာလေးကတော့ကာဘာဘလော့ပြုလုပ်ပုံနဲ့စနစ်တကျအသုံးပြုပုံတို့ကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဗီဒီယိုလေးမစတင်ခင်ကျွန်တော်ရဲ့မြန်မာစီပဲ Engineering Channel လေးကို Subscribe နှိပ်ခဲ့ပေးပါအောင်ခင်ဗျာဗီဒီယိုသစ်တွေဒီနေ့လည်းသိရှိဖို့ဘေးနားလေးကခေါင်းလုံးလေးကိုလည်းနှိပ်ခဲ့ပေးပါအောင်ခင်ဗျာဒါဆိုရင်ကာဘာဘလော့ပြုလုပ်တဲ့အကြောင်းလေးကိုဆက်ပြီးတော့ပြောပြပေးသွားပါမယ်ကာဘာဘလော့လို့ရင်တဲနဲ့ဘီလက်မြေရှိုးကဘယ်လောက်သုံးရမလဲကျွန်တော်တို့ကာဘာဘလော့လုပ်မယ်ဆိုလို့ရှိရင်ကိုသုံးမယ်ကွန်ကရစ် PSI ပေါ်မူတည်ပြီးလုပ်နိုင်ရင်အကောင်းဆုံးပါပဲဗျာဒီလိုမှမလုပ်နိုင်ဘူးဆိုရင်ကျွန်တော်တို့ကဘီလက်မြေတစ်စားတဲနှစ်စားဆိုရင်အဆင်ပြေပါတယ်တဲဆိုတဲ့နေရာမှာတဲကတက်နာဆိုရင်တော့ပိုပြီးအဆင်ပြေပါတယ်ခင်ဗျာကျွန်တော်တို့ site တွေထဲမှာတော်တော်များများကတော့တချို့ site တွေတော်တော်များများမှာတော့ 1:1 တစားစီပဲအသုံးပြုပြီးတော့ကာဘာဘလော့လောက်တာတွေတွေ့ရပါတယ်အခုပုံမှန်မြင်နေရတာလေးကတော့ကာဘာဘလော့ပြုလုပ်ပြီးသားပုံလေးပဲဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကာဘာဘလော့တွေကိုကျွန်တော်တို့ site တွေထဲမှာစနစ်တကျဘယ်လိုဆောင်ရွက်ပြီးပြုလုပ်ရမလဲဆိုတော့ပြောပြပေးသွားပါမယ်ကာဘာဘလော့တွေပြုလုပ်တော့မယ်ဆိုရင် site engineer ကသူလုပ်ရမယ်တန်လောက်ကွက်မစတင်ခင်14ရက်လူတွေကကာဘာဘလော့တွေကိုလှုပ်ထားရမှာဖြစ်ပါတယ်ဒီနေရာမှာဘီလက်မြေကြီးတက်လှုပ်ထားတဲ့ကာဘာဘလော့တွေကဆိုရင်24နာရီကျော်ရင်စပြီးတော့အသုံးပြုလို့ရပါတယ်ခင်ဗျာဘီလက်မြေနဲ့ပဲလှုပ်တဲ့ကာဘာဘလော့တွေက compressive strength fear ခံနိုင်ရည်ကိုခံနိုင်ရည်မရှိပါဘူးဒီတော့ကွန်ကရစ်ထဲမှာတဲနဲ့ကြောက်ကသာ compressive တန်ကိုခံနိုင်ပါတယ်ကြောက်ပွင့်လေးလွတ်သွားတဲ့မျက်နှာပြင်နေရာမှာတဲပွင့်နေရာယူရတယ်ပြီးတော့တဲပွင့်လေးတွေလွတ်သွားတဲ့နေရာမှာဘီလက်မြေကရေနဲ့ဓာတ်ပြုပြီးတော့နေရာယူပြီးတော့သူတို့အလုံးကိုတွဲဆအောင်လုပ်ပေးပါတယ်ဆိုတော့ဒီနေရာမှာကျွန်တော်ပြောချင်တာကကာဘာဘလော့လုပ်မယ်ဆိုရင်ဘီလက်မြေနဲ့ကြီးတီးတဲ့မလုပ်တာပိုပြီးအဆင်ပြေပါလိမ့်မယ်တဲနဲ့ရောပြီးတော့ကာဘာဘလော့လုပ်တာပိုပြီးအဆင်ပြေပါမယ်လို့အကြံပြုချင်ပါတယ်ခင်ဗျာဘီလက်မြေနဲ့တဲကိုအချိုးကျရောပြီးတော့ကျွန်တော်တို့လိုအပ်နေတဲ့ကာဘာဘလော့တုံး site တွေကိုပုံလောင်းလို့ရပါတယ်ပြီးရင်လောင်းပြီးတဲ့နောက်နေ့မှာရေစိမ်ပေးရပါတယ်ရေစိမ်တဲ့ကမှာသူ့ site နဲ့သူခွဲပြီးတော့စိမ်တင်ပါတယ်ဒါမှသာကျွန်တော်တို့ site တွေထဲမှာ B site ကဘယ်လိုဘယ်နားမှာစိမ်ထားတယ်ဘယ်လိုချပြီးတော့အသုံးပြုလို့ရတယ်ဆိုတာဖြစ်မှာပါဒါကြောင့်မို့လို့သူနေရာနဲ့သူခွဲပြီးတော့ရေစိမ်တင်ပါတယ်ခင်ဗျာပြီးတော့ရေစိမ်ပြီးရင်ရေစိမ်ထားတဲ့ကံမှာကျွန်တော်တို့မြေပြူခဲကိုရေစွတ်ပြီးတော့ဘယ်လောက်ကဘယ် site ဘယ်နေ့ကလောင်းတယ်ပြီးရင်ဒီဘလောက်တုံးကိုဘယ်နေ့မှာစပြီးအသုံးပြုလို့ရပြီလို့ရေးထားရင်လည်းပို့ပြီးတော့အသုံးတည့်ပါတယ်ပို့ပြီးလည်းကောင်းပါတယ်ကိုမဟုတ်တဲ့လူကလာပြီးတော့ဒီနေရာမှာဒါကိုသုံးမယ်ဆိုလို့ရှိရင်လည်းရေးထားတဲ့အတွက်တခြားသူတွေပါမမအောင်မှတ်သားထားတဲ့နည်းလေးဖြစ်ပါတယ်ဒါဆိုရင်နောက်တစ်ခုအရည်အသွေးညက်နဲ့ကာဘာဘလော့ဒါမှမဟုတ်ဘီလက်မြေနဲ့ပဲလုပ်ထားတဲ့ကာဘာဘလော့တွေကိုသုံးမိရင်ဘာဖြစ်မလဲဆိုတော့ပြောပြပေးသွားပါမယ်ဘီလက်မြေနဲ့ပဲလုပ်တဲ့ကာဘာဘလော့တွေအရည်အသွေးညက်နဲ့ကာဘာဘလော့တွေကိုလောက်ကွက်မှာသုံးမယ်ဆိုရင်ဥပမာအနေနဲ့ slash လောက်ကွက်မှာဆိုရင်ကွန်ကရစ်လောင်းတဲ့အခါမှာလေဘာတွေကတန်နေပုံနင်းပြီးတော့ကာဘာဘလော့တွေကအောက်မှာကြေမွသွားပါတယ်အဲ့မှာကျွန်တော်တို့ကလောင်းပြီးလို့ရက်ပြည့်တဲ့အခါမှာဖောင်ဝက်ခွာတဲ့အခါမှာကာဘာဘလော့အကြေတွေကကျွတ်ထွက်လာပြီးတော့အဲ့နေရာမှာအပေါက်လေးတွေဖြစ်ပြီးတန်နေပေါ်လာပါတယ်အဲ့ဒီအပေါက်ဖြစ်ပြီးတန်ပေါ်လာတဲ့နေရာကိုဖာမယ်ပြုတ်ပြင်မယ်ဆိုရင်ရိုးရိုးပြီးလက်မီနဲ့ပြင်လို့ဖာလို့မရပါဘူးခင်ဗျာgrouting cement နဲ့ boring agent ပါတွဲပြီးတော့မှပြင်လို့ဖာလို့ရပါတယ်ဒါတော့ပြင်တဲ့ lever ကကျွမ်းကျင်မှတေးကြမှအဆင်ပြေမှာဖြစ်ပါတယ်ခင်ဗျာကာဘာဘလော့ထည့်ရတဲ့အဓိကရည်ရွယ်ချက်ကိုပြောပြပေးသွားပါမယ်ကာဘာဘလော့ထည့်ရတဲ့အဓိကရည်ရွယ်ချက်ကတန်တွေကိုလိုအပ်တဲ့ကာဘာရကျင်တာနဲ့ပိုးသက်ချင်းအမှန်ရစေခြင်းလို့ဖြစ်ပါတယ်ခင်ဗျာနောက်တစ်ခုအနေနဲ့ကာဘာနဲ့ဘာတွေဖြစ်နိုင်မလဲဆိုတော့ပြောပြပေးသွားပါမယ်ကာဘာနဲ့ဆွတ်တဲ့ရာသီဥတုမှာကျွန်တော်တို့ကပြင်ပဆူထိုင်မှုကနေတစ်ဆင့်ရေတွေတန်စီကိုရောက်ပဲပြီးရင်ရေထဲမှာပါလာတဲ့
အောက်ဆီဂျင်နဲ့တန်တွေ့ပြီးတော့တန်ကြီးတက်မယ်တန်ကသူနေရမရှိရင်ကွန်ရစ်ကိုရုံးကန်မယ်ပြီးရင်ကွန်ရစ်ကိုခွဲမယ်ပြီးရင်ပြိုကျတဲ့အထိဖြစ်နိုင်ပါတယ်ခင်ဗျာနောက်တစ်ခုကကာဗာနဲ့တကယ်လို့အပြင်မှာမီးလောင်ရင်တန်တွေကမီးပြင်းလာတဲ့အတွက်အထက်မှာပုံစံတွေစပြက်လာမယ်ပြီးရင် structure တွေကျလာမယ်နောက်ကျရင်ပြိုကျတဲ့အထိဖြစ်နိုင်ပါတယ်ခင်ဗျာအခုမြင်နေရတဲ့ပုံလေးကတော့ကာဗာနဲလို့သို့မဟုတ်ကာဗာမလုံလောက်လို့တန်ချောင်းတွေထွက်နေတာပြီးလို့ရှင်ကွန်ရစ်တွေအကွဲနေတာကိုမြင်နေရတဲ့ပုံလေးပဲဖြစ်ပါတယ်နောက်တစ်ခုကကာဗာကလူရထက်ပူထူနေဘာဖြစ်မလဲကာဗာကလူရထက်ပူထူနေဘာတွေဖြစ်နိုင်လဲဆိုတော့တန်တွေကလိုအပ်တဲ့ position တွေမမှန်တော့ပါဘူးပြီးရင် effect တွေအားတွေမရနိုင်တော့ပါဘူးနောက်ဆုံးကျွန်တော်တို့အစာအုပ်မှာ structure ပါကျလာနိုင်ပါတယ်နောက်တစ်ခုကကာဗာဘလော့တွေကိုသုံးပြီးထပ်ပို့ပြီးတော့စိတ်ပြီးတော့မသုံးသင့်ပါဘူး space စိတ်လိုက်ကွန်ဒစ်စထရန်ကျလာပါတယ်ဒါကြောင့်ကာဗာဘလော့ဆိုပြီးတော့တိတိလေးတွေဆိုပြီးလွယ်လွယ်လေးမလုပ်ကြပါနဲ့ခင်ဗျာ construction မှာသူ့နေရာနဲ့သူအားလုံးကအရေးကြီးပါတယ် clear ကာဗာတွေကို minimum ဘယ်လောက်ထားရမလဲဆိုရင် colony ဘေးနေမှာဆိုရင်ကာဗာအနည်းဆုံးတစ်လက်မခွဲရှိရမှာဖြစ်ပါတယ်ပြီးတော့စလက်နဲ့ wall တွေမှာဆိုရင်အနည်းဆုံး3မှတ်ရှိရမှာပဲပြီးရင် footing cover မှာဆိုရင်တော့အနည်းဆုံး3လက်မှရှိရမှာဖြစ်ပါတယ်ဒါကိုတော့ general note အနေနဲ့မှတ်ထားပေးကြပါခင်ဗျာအခုဒီပုံလေးမှာမြင်ရတာလေးကတော့ကျွန်တော်တို့အသုံးပြုတာအများဆုံးဖြစ်တဲ့ cover block ဒီဒီရော cover block တွေကိုဖော်ပြပေးထားတာဖြစ်ပါတယ်အသုံးဝင်မယ်လို့လည်းယူဆပါတယ်ခင်ဗျာဒီလောက်ဆိုရင်ကာဗာဘလော့နဲ့ပတ်သက်ပြီးတော့သိရှိနားလည်ပြီလို့ကျွန်တော်အနေနဲ့ယူဆပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ပါအောင်ပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ